One channel ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာ။ One channel ကနေပြီးတော့ပတ်စဉ်အယူတော်မင်္ဂလာဟောစဉ်အနေနဲ့လာစဉ်ရတဲ့အရာတွေကိုထုတ်လင်းပေးလည်ရှိပါတယ်။ကျွန်တော်တို့ဗမင်းသိန်းခါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်။ဒီတစ်ပတ်ဇန်နဝါရီ10ရက်ကနေပြီးတော့16ရက်နေ့အထိဗုဒ္ဓဖူးနေ့မွေးဖွားသူများဗုဒ္ဓဖူးသားသမီးများအတွက်တပတ်တာအယူတော်မင်္ဂလာဟောစဉ်ကိုဟောကြားပေးသွားမှာဖြစ်ပါတယ်။ဒီတစ်ပတ်အတွင်းမှာတော့ဗုဒ္ဓဖူးနေ့မွေးဖွားသူတွေဟာကျွန်တော်တို့မတင်မကြားကိစ္စတွေဖြစ်ပေါ်မယ်။အလုပ်စီးပွားကိစ္စတွေအလုပ်ရမလို့လို့မရမလို့လို့စီးပွားကောင်းမလို့လို့မကောင်းမလို့လို့လုပ်ငန်းကောင်းမလို့မကောင်းမလို့လို့အလုပ်စီးပွားကိစ္စတွေလည်းကျွန်တော်မတင်မကြနိုင်ဖြစ်မယ်။အဲ့တော့ဒီရက်တွေအတွင်းမှာတော့ဗုဒ္ဓဘုရားမွေးဖွားသူတွေဟာကိုယ့်ရဲ့အောင်မြင်နေတဲ့စိတ်ကူးရည်မှန်းချက်တွေကိုကျွန်တော်တို့မကောင်းညံခံရတဲ့ကိုယ်လမ်းကြောင်းလေးကကောင်းနေတာကိုယ်လာပြီးတွေ့ဖေရောကျွန်တော်တို့မကောင်းညံခံရတယ်။အဲ့တော့ဒီရက်တွေအတွင်းမှာပဲကျွန်တော်ငြင်းခုန်တာမျိုးစကားများတာမျိုးပြဿနာလေးတွေတက်တက်တာတော့သတိထားမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့ပြောရမယ်ဆိုရင်ဗုဒ္ဓဘုရားမွေးဖွားသူတွေဟာဒီတစ်ပတ်အတွင်းမှာကိုယ်စိုက်ထုတ်ထားတဲ့လောက်အကျိုးမဖြစ်ထုံးအဲ့တော့ကိုစိုက်ထုတ်ထားတဲ့လောက်ကိုရင်းနှီးမြှုပ်နှံထားတဲ့လောက်ကိုလုတ်ကင်ထားတဲ့လောက်ကျွန်တော်တို့အကျိုးမဖြစ်ထုံးတာကြောင့်တခုလုံးမယ်ဆိုကျွန်တော်တို့ခြီတုံချတုံနေဖြစ်နေတတ်တဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရမျိုးတွေမှာတော့ဗုဒ္ဓဘုရားမွေးဖွားသူတွေအနေနဲ့ကျွန်တော်ညံ့တယ်လို့လည်းပြောလို့မရသေးဘူး။တိုးတက်မှုလေးတွေကျွန်တော်တို့နှောင့်နှေးနေတယ်လို့ပဲဆိုရမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေတွင်မှာတော့ကျွန်တော်တို့ကံကောင်းပြီးအောင်မြင်ရင်တော့မလုပ်ချင်တဲ့ကျွန်တော်တို့မြန်မြန်ဆုံးဖြတ်ပြီးမြန်မြန်လုပ်မယ်ဆိုရင်အဲ့ဒီလုပ်မယ်ဆုံးဖြတ်မယ်ဆိုရင်အဲ့ဒါမျိုးတွေလုပ်မယ်ဆိုရင်တော့ကျွန်တော်တို့အလွန်ကောင်းမှမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့တခုလုံးမယ်ဆိုကျွန်တော်မြန်မြန်ဆုံးမြတ်လိုက်မြန်မြန်လုပ်လိုက်အဲ့ဒါဆိုရင်တော့ကိုယ်ချက်ချင်းထလုပ်လိုက်တာပေါ့နော်ချက်ချင်းထလုပ်ပြီးချက်ချင်းဆုံးမြတ်ပြီးချက်ချင်းလုပ်မယ်ဆိုရင်ကိုယ့်ရဲ့လုပ်ငန်းဆောင်တာတွေကိုယ့်ရဲ့ကိစ္စတွေကျွန်တော်တို့အောင်မြင်သွားမယ်အလွန်ကောင်းတဲ့ရက်တွေဖြစ်သွားပါလိမ့်မယ်အဲ့တော့ဒီလိုညမျိုးလေးမှာတော့ကျွန်တော်ဗုဒ္ဓဘုရားမွေးဖွားသူတွေအနေနဲ့ဘာတွေနဲ့ပတ်သက်ရင်အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကောင်းလဲဆိုတော့နိုင်ငံခြားဘာသာကြားနဲ့ပတ်သက်တဲ့ကိစ္စတွေလူမျိုးခြားနဲ့ပတ်သက်တဲ့ကိစ္စတွေအဝတ်အထည်နဲ့ပတ်သက်တဲ့ကိစ္စတွေဓာတ်ဆီတို့ဒီဇယ်တို့ဒေါ်လာနဲ့ပတ်သက်တဲ့ကိစ္စတွေဓာတုပိဒါပစ္စည်းတွေတက်တုပစ္စည်းတွေနဲ့ပတ်သက်တဲ့ကိစ္စတွေဓာတ်ပုံနဲ့ပတ်သက်တဲ့ကိစ္စမျိုးတွေနောက်ပြီးတော့မြေနဲ့ပတ်သက်တဲ့ကိစ္စတို့အမွေနဲ့ပတ်သက်တဲ့ကိစ္စတို့ဖုန်းနဲ့ပတ်သက်တဲ့ကိစ္စတို့အမွေလိုပစ္စည်းမျိုးတွေပရိဘောဂပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေပဲလိုပြောင်းလို့ပညာရေးမှာတာရင်တင်နှန်းနဲ့ပတ်သက်တဲ့ကိစ္စတွေပွဲရုံပွဲစားပုံစံလောရမယ့်ကိစ္စမျိုးတွေဆိုရင်တော့ဒီလိုရမျိုးတွေမှာထူးထူးခြားခြားကိုယ့်အတွက်အောင်မြင်ဆင်ပြေတဲ့ကိစ္စတွေဖြစ်ပါတယ်။အဲ့တော့အဲ့ဒါတွေကတော့ကျွန်တော်တို့အောင်မြင်ဆင်ပြေပြီးဘယ်ကိစ္စနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားရလဲဆိုတော့ကြောင်းနဲ့ပတ်သက်တဲ့ကိစ္စတွေငါးနဲ့ပတ်သက်တဲ့ကိစ္စတွေကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စတွေအလူမင်္ဂလာနဲ့ပတ်သက်တဲ့ကိစ္စတွေကိုယ့်တို့ခြံတို့ကိုင်းတို့ငရုတို့နဲ့ပတ်သက်တဲ့ကိစ္စတွေအတိအထံနဲ့ပတ်သက်တဲ့ကိစ္စတွေရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေခရီးသွားလုပ်ငန်းလုပ်ရမယ့်ကိစ္စမျိုးတွေအတန်တို့ဂီတတို့နဲ့ပတ်သက်တဲ့ကိစ္စတွေကျွန်တော်တွတ်တန်တည်တဲ့နဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့တတိထားပြီးအလုပ်ကန်ဆောင်ရွက်တဲ့ကိစ္စတွေဖြစ်ပါတယ်။အဲ့တော့ဒီလိုရမျိုးတွေမှာဗုဒ္ဓဘုရားမွေးဖွားသူတွေဟာကျွန်တော်ရောင်းချင်တဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့ဆိုရင်ဒီပစ္စည်းတွေကျွန်တော်ဝယ်မဲ့သူအမြန်လာအမြန်ရောင်းထွက်ဆိုပြီးကျွန်တော်ခရီးအနည်းတစ်လုံးနဲ့ခရီးအနည်းကျွန်တော်စိမ့်စိမ့်မဲ့မဲ့ကြီးကြီးတေးတေးခရီးအနည်းဖြစ်ဖို့ပဲလိုတယ်ခဏဒီတလုံးနဲ့ကိုရောင်းချင်တဲ့ပစ္စည်းတွေကိုကျွန်တော်တို့အထိရိုက်ခေါပောက်ပေးမယ်ဆိုရင်ဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေတဲ့ရည်ရည်ဖြစ်ပါတယ်။အဲ့တော့ဒီလိုရည်မျိုးတွေမှာတော့ကျွန်တော်ချစ်သူကြီးစားတွေဖို့မင်္ဂလာကိစ္စတွေအလှူမင်္ဂလာကိစ္စတွေကိုကျွန်တော်ရက်ရွှေ့ရတဲ့ပြီးတော့အိမ်တော်ရှင်တို့အိမ်တော်ရှင်တွေဖို့တော့ကျွန်တော်တယောက်နဲ့တယောက်ကျွန်တော်နည်းနည်းချင်းဆိုင်ပြရတဲ့ပုံစံလေးတွေဖြစ်နေတဲ့ရည်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရည်မျိုးတွေမှာကျွန်တော်ခဏနံပါတ်တွေရေးချယ်မယ်လို့တုံးမယ်လို့ဆိုရင်ဗုဒ္ဓဘုရားမွေးဖွားသူများအတွက်အကျိုးပေးကံကောင်းစေတဲ့ခဏနံပါတ်တွေကတော့3954ဆိုတဲ့ခဏနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ခဏနံပါတ်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေတွင်မှာတော့ကျန်းမာရေးနဲ့ပတ်သက်ရင်ကျွန်တော်ဗာဒတိထားရတယ်အစာအစိမ့်ဖြစ်တဲ့ယောဂလေးတွေတတိထားရတယ်အစာစားရင်မတည့်တာအစာနဲ့စိမ့်နဲ့မတည့်တာစိမ့်စိမ့်မတည့်တာအစာအစိမ့်ဖြစ်တဲ့ယောဂလေးတွေတတိထားရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတခုထူးထူးခြားခြားကိစ္စလေးတွေကျွန်တော်တို့အောင်မြင်ခြင်းလို့ပဲဖြစ်ဖြစ်လှူကျင်နိုင်ခြင်းလို့ပဲဖြစ်ဖြစ်အိမ်ဖျားမှာပဲကျွန်တော်တို့ထုံးမုံမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုထုံးမုံတပူးပဲဖြစ်ဖြစ်တပွဲပဲဖြစ်ဖြစ်ကျွန်တော်တို့ထုံးမုံမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုလေးလေးနက်နက်ကပ်လို့ပြီးဆုတောင်းလိုက်ပါခင်ဗျာဘုရားဘုရားမွေးဖွားသူများအားလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ